မင်္ဂလာပါရှင်ရန်ကုန်ခင်းတိတ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်မှုထမ်းဥပဒေကြောင့်ရန်ကုန်ကလုပ်ငန်းခွင်တွေမှာအမျိုးသားလုံသားရှားပါးလာတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်မှုထမ်းမှုအတင်းကျပ်ခေါ်ယူနေတဲ့ဖြစ်စဉ်တွေကြောင့်ရန်ကုန်မြို့ကလုပ်ငန်းခွင်တွေမှာအမျိုးသားလုံသားရှားပါးလာမှုနဲ့တွေ့ကြုံနေရပြီးတချို့လုပ်ငန်းတွေခက်တနားထားရတယ်လို့လုပ်ငန်းရှင်တချို့စီကသိရပါတယ်အမျိုးသားအလုံသမားတွေအများဆုံးအသုံးပြုနေရတဲ့ဆောက်လုပ်ရေးလုပ်ငန်းပြည်စည်းဖို့တဲ့လုပ်ငန်းတွေမှာလုပ်နေကြတဲ့အသက်35နှစ်အောက်လူငယ်အမျိုးသားတွေတကြံပိတ်ရက်ပြီးတဲ့နောက်လုပ်ငန်းဝင်ပြန်မဝင်ကြတာများတယ်လို့ဆောက်လုပ်ရေးလုပ်ငန်းရှင်တချို့ကပြောပါတယ်တချံပြီးကလေးကလုပ်ငန်းပြန်မစနိုင်သေးဘူးပယံအဖွဲလက်သမားအဖွဲရေးလိုင်းမီးလိုင်းကအလုပ်သမားလူငယ်တွေပြန်မလာကြတော့ဘူးရန်ကုန်မှာအစင်းနဲ့နေနေကြရပေမယ့်ဒုတိယကြိမ်ခေါ်ရင်ပါမာဆိုလို့ပြန်မလာကြဘူးတော်တော်များများနေရာမှာလုံသားရှားပါးနေကြတယ်လို့ရန်ကုန်မြို့မှာနေတဲ့ဆောက်လုပ်ရေးလုပ်ငန်းရှင်တဦးကပြောပါတယ်ရန်ကုန်မြို့ကဒလီပို့လုပ်ငန်းတချို့နဲ့ဆေးဆိုင်တွေစတိုးဆိုင်တွေနဲ့အသေးစားလုပ်ငန်းတချို့မှာလည်းတကြံကာလပြီးတဲ့နောက်ဝန်ထမ်းတွေပြန်မလာကြတာများတယ်လို့ဆိုပါတယ်ပထမအကြိမ်စစ်မှုထမ်းဖို့မဲနိုင်တဲ့ထဲမဲမပေါက်သူတွေကိုစားစစ်မှုထမ်းပေးမဲ့သူရှိလို့မဲမနိုင်ခဲ့ရတဲ့ရက်ွက်ကလူငယ်တွေလည်းစစ်မှုထမ်းစီရင်မှာပါဝင်ခဲ့ပြီးတဲ့နောက်လူစီရင်မှာတကောင်စီရင်ဝင်နေတဲ့မြို့နယ်ကနေတခြားနယ်ကိုပြောင်းရွှေ့နေကြရတယ်လို့လူငယ်တချို့ကပြောပါတယ်တငယ်ချင်းတစ်ဖွဲ့လုံးနိုင်ငံခြားထွက်ကြတာရဲ့ PDF ထဲဝင်ဖို့တော်တဲ့သွားကြတဲ့သူတွေရောတချို့ကလည်းနေထိုင်ရာမြို့နယ်ကဝေးတဲ့နေရာကိုအလုပ်ပါထွက်ပြီးပြောင်းကြတယ်ဒီလိုမှမလုပ်ရင်စစ်ထဲပါသွားရင်ပြန်လည်းမရှိဘူးလို့ယူဆရလို့အလုပ်ထွက်ပြီးရှောင်နေကြရတယ်လို့ရှောင်နေကြရတာလို့ရန်ကုန်မြို့ကလူငယ်တဦးကပြောပါတယ်ရန်ကုန်မြို့တွင်ကုန်ပစ္စည်းပို့လုပ်ငန်းလုပ်ကိုင်နေကြသူတွေလည်းပို့သူလူငယ်ရှားပါမှုနဲ့ကြုံနေရလို့အသက်ကြီးသူတချို့ကိုလုပ်ငန်းတွေမှာခေါ်ယူထားရတယ်လို့လုပ်ငန်းရှင်တချို့ကပြောပါတယ်အရင်ကလူငယ်တွေအများကြီးခံထားနိုင်တယ်ခုထွက်သမားများလို့ရက်လိုက်ရသေးတယ်လုပ်ငန်းပြန်စားဖို့လူမရှိတော့အသက်40 50အရွယ်တွေထိခံထားရတယ်ဒီလိုမှမခံထားရင်လည်းလူကမရှိတော့ဘူးမိန်းကလေးကလည်းပစ္စည်းပို့ဖို့အဆင်မပြေဘူးလေစစ်မှုထမ်းမှုကြောက်လို့ဒါအလုပ်ထွက်ကြတာစစ်မှုထမ်းရင်ကြောက်လို့ဒါအလုပ်ထွက်ကြတာလို့လုပ်ငန်းရှင်တဦးကပြောပါတယ်ပြည်သူစစ်မှုထမ်းအပတ်စဉ်1ကိုအပတ်စဉ်1ကိုတနင်္လာ9000နဲ့စတင်ဖွင့်လှစ်ထားပြီလို့သိရပြီးတချို့မြို့နယ်တွေမှာဒုတိယကြိမ်စစ်မှုထမ်းမှုစီရင်တွေလိုက်လံကောက်ခံနေတယ်လို့သိရပါတယ်လူငယ်အများစုဟာစစ်မှုထမ်းရမယ့်စီရင်မှာမပါဝင်အောင်ရှောင်ရှားဖို့လက်ရှိအလုံးလုံးနေတဲ့နေရာကနေရှောင်ပြေးကြတာတွေကြောင့်အလုံနာသူတွေများပြားနေတယ်လို့ဆေးကုမ္ပဏီအယောင်ဝန်ထမ်းတချို့ကပြောပါတယ်ကျွန်တော်တို့ဆိုင်ဆိုရင်လူငယ်တွေလာတိုင်းအလုပ်ထွက်ကြတာ30နှစ်အောက်တွေအထွက်များတယ်လူငယ်တွေမနေရဲကြတော့ဘူးလေထိုင်းသွားဒူဘိုင်းသွားရရသွားနေကြရတာလို့ဆေးကုမ္ပဏီဝန်ထမ်းတဦးကပြောပါတယ်2024ခုနှစ်မတ်လတရက်နေ့က2024ခုနှစ်မေလတရက်နေ့မှာစတင်ပြီးပြည်ပနိုင်ငံများကိုအမျိုးသားတွေအလုပ်သွားရောက်လုပ်ပိုင်ခွင့်ကိုစစ်ကောင်စီအလုပ်သမားဝင်ကြီးဌာနကယာယီဆိုင်းငံ့လိုက်တယ်လို့သိရပါဗျ။မေလတရက်ကစပြီးအမျိုးသားအလုပ်ခေါ်စာတွေကိုယာယီဆိုင်းငံ့လိုက်တာဖြစ်ပြီး AB30 ရက်ထိကြာရောက်ထားပြီးသားဖြစ်တဲ့အလုပ်ခေါ်စာတွေပေါ်တက်ရောက်မှုမရှိဘူးလို့ဆိုပါဗျ။ပြည်ပတက်ခွင့်ပိတ်ထားတာကြောင့်လူငယ်တွေအခက်အခဲကြုံနေရပြီးထိုင်းနိုင်ငံဘက်ကိုတရားမဝင်လမ်းကနေသွားရောက်ဖို့စီစဉ်နေကြတယ်လို့လူငယ်တချို့စီကနေသိရှိရပါဗျ။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့နိုင်ငံတော်နန်းစီရဲဝန်ထမ်းများအနက်မှပထမဦးဆုံးစစ်မှုထမ်းကြမဲ့ဝန်ထမ်းစီရင်စတင်ကောက်ခံတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံတော်နန်းစီရဲဝန်ထမ်းများအနက်မှပြည်သူစစ်မှုထမ်းကြမဲ့ပထမဆုံးစစ်မှုထမ်းကြမဲ့ဝန်ထမ်းစီရင်ကိုစစ်ကောင်စီကစတင်ကောက်ခံနေကြောင်းလေပြည်တော်ပြည်ထောင်စုရာဇဝံအဖွဲ့ဝန်ထမ်းရဲရဦးစီးဌာနထံမှစုံစမ်းသိရှိရပါတယ်။ AB 26ရက်ပြည်ထောင်စုရာဇဝံအဖွဲ့ဝန်ထမ်းရဲရဦးစီးဌာနကနန်းစီရဲဝန်ထမ်းများအနက်မှမိမိရဲ့ကိုယ်ပိုင်ဆန္ဒဖြင့်စစ်မှုထမ်းရန်ဆန္ဒပြုလိုသောဝန်ထမ်းများစီရင်ပေးဖို့ရန်ဝန်ကြီးဌာနအသီးသီးသို့စီရင်တောင်းခံလာကြောင်းထို့သို့တောင်းခံသည့်အတွက်ဝန်ကြီးဌာနများကဌာနရင်းပထမဦးဆုံးတွားရောက်စစ်မှုထမ်းကြမဲ့ဝန်ထမ်းများစီရင်ကိုပြုစုနေကြောင်းတို့ရာတွင်ဝန်ထမ်းများကကိုယ်တိုင်ဆန္ဒပြုခြင်းမဟုတ်ဘဲဌာနအကြီးအကဲများကတင်တော်သလိုစီရင်ပြုစုစီမံကြခြင်းဖြစ်ကြောင်းဝန်ထမ်းအများစုမှ၎င်းတို့ကိုယ်တိုင်သိရှိခြင်းမရှိဘဲစစ်မှုထမ်းရမယ့်နာမည်စီရင်မှာပါဝင်နေကြောင်းသိရှိရပါသည်အေဗီလာ26ရက်နေ့မှာနေပြည်တော်ဝန်ထမ်းရဲရဦးစီးဌာနကစစ်မှုထမ်းမဲ့ပထမဆုံးအတုပ်ဝန်ထမ်းစီရင်ပေးဖို့ဝန်ကြီးဌာနအသီးသီးကိုစာပို့ပါတယ်။စာကလျှို့ဝှက်နဲ့ပို့ပေမဲ့ဝန်ထမ်းတွေအကုန်သိရလို့ဝရုံးသုံးကားဖြစ်ကုန်တယ်။တချို့ဝန်ထမ်းတွေကထွက်စာတင်ပေမဲ့လည်းအထွက်မခံဘူး။ရုံးလဲလာမတက်တော့ကင်းကွာတွေဖြစ်တဲ့ဆန္ဒပြုခိုင်းတာဆိုပေမဲ့ဝန်ထမ်းတွေကိုယ်တိုင်မသိဘဲနာမည်စီရင်တွေကိုဌာနအကြီးအကဲတွေကတင့်တော်တယ်လို့စီမံထည့်ထားလို့ပြဿနာတွေဖြစ်နေကြတယ်ဟုပြည်ထောင်စုရာဇဝံအဖွဲ့သတင်းရှင်းမြစ်ကပြောဆိုပါတယ်။ရှမ်းပြည်နယ်ကလောမြို့နယ်ရှိဌာနဆိုင်ရာရုံးများမှာတပ်ဆိုင်ရာဝန်ထမ်းများကိုအတိပေးခြင်းမရှိဘဲစစ်မှုထမ်းမဲ့စီရင်ကိုဌာနဆိုင်ရာအုပ်ချုပ်သူများကပေးကြသဖြင့်အချင်းချင်းအပြန်အလှန်တိုင်ကြားမှုများဖြစ်ပေါ်နေကြောင်းတချို့ဝန်ထမ်းများမှာရုံးမတက်တော့ဘဲခွင့်မဲ့ပြက်ကွက်မှုများလည်းရှိနေကြောင်းသိရပါဗျ။
Simujan Ubripin, Sete, Winyao Yame, Nancy, and Wintamiago, Tanaka, Beate, Dawango, Sellet Dawan, Tansami, who Tamabi, Lazane, Kanzaquimia, Sellet Betami Pizza, Tana Saya, Alo Dawan Yago, Jai Lebiamu Shimi Pidole, Simutama, Pianajima, Mulania, Lazane, Kanzaquimia, Atai, Jenny Kanzayami Pizza, Simutanzin, Sitama Yashi, Lazane, Kanzaquimiago, Temen, Kanzaquim Jumi, who Melon Betazan, Tishiavari. Lame Simudan, a person in Tema, went down with Santa Yame Lupiore, a mutari jibabe, saying Maro, mutami saying Piana Roshire, Pelula Omelero Matibu, Alongaro Matuachin Jabuhu, Nebido, Wimu Yi Sem Yane, Sabuitanama, Janenta Uga, Yosu, Jan Tishiabare. Selected Sabimetri in Sangaro, Jipare, see, and wait to cook Temen, Jay, you like the E. Suretringo, Tin Sabibame. And now, by Simiana, see, Adansi Yayutari, Araka Dato Ega, Ajibari, see, and with Kugo Temen, Jayuna Gebari, Yama Binga Dish Nizako, the Yedre, Ajibari, Found Home Unema, Sikansi, Kaima Tasweetari, Ajizos Camp the Day, Mede Nizazang Yet, Kukemu Tanato, Jigam Bingo, they by Nagara Pjabari, Jigam Yetanato, Pigate, Ibi Nesangayaga Salo, Ega, Tusis in Taika Kerava, Sikansi Baga, Leneti, a pin, Lizam Pigurine. A bint and cook and gave me to bed jaws are Milan, Nayet, Manetto, Nailama, Ega, Ting by Nangaralu, Ditarin, see the Rin Shim Yetuga, Sovari. Wipe a peso tara or javi, Delam Yemi Ludo Matemibu, Durubaka, Kaima, Pinsin Tara, who took up your worry. Mount Omium Yalpe, Kunama Lama, Tishide, Zigam Yetana Joha, Mount Omium Nema, Ea alone Yene, Kaima Tasretare, Sakanji to Kupilo, Eri Sakango, Ting by Nanaga, Jeparis, the Ampe to Kulo, Ene, Nisa to Toga, your worry. ဒီကမြင်ဌာနအကြောင်းမှာတခြားစကန်ငယ်တွေပူပေါင်းထားတဲ့တပ်ဖွဲ့ဝင်တွေအပါအဝင်အင်အားထောင်ကနေရှိတယ်လို့ဆိုပါတယ်ဒီကမြင်ဌာနအကြောင်းတင်တိုင်ပွဲမှာစစ်ကောင်စီဘက်ကလက်နက်ချအညံ့ခံသူတွေလည်းရှိပြီးဘင်္ဂါဒေ့ရှ်အပါအဝင်ထွက်ပြေးတင်းဆောင်သူတွေလည်းရှိတယ်လို့သိရပေမဲ့အသိစိတ်ကိုတော့တနင်္ဌာနကတိကျအတည်မပြုနိုင်သေးပါဘူးဒါပြင်အေအေကမောင်တော်မျိုးနယ်ရှိစစ်ကောင်စီရဲ့လှဖို့
ကျွန်တော်တို့ရဲ့ကြီးရွက်ချက်ရှိအမှန်ငါးနေသားဆောင်ရဲတပ်ဖွဲ့ခွဲနန်းခါခါငါအင်းတဲ့နန်းခါခါချောင်းနဲ့မောရဝရီပြူဟာစကန်စားတဲ့စစ်ကောင်စီစကန်ငါးခုထပ်မင်းနဲ့ချန်ရှိနေပါသေးတယ်။မောင်တော်မျိုးဝမလေးစစ်ကောင်စီကတဆွဲထားတဲ့လူအေးနဲ့နှိစက်သူကပြောပါတယ်။ဒါပေမဲ့အရေးပါတဲ့ကြီးကံပြင်ဌာနချုပ်ကိုတင်ပိုင်နိုင်တဲ့အတွက်မောင်တော်မျိုးနယ်ကိုအေးကစုမှုထိန်းချုပ်နိုင်ပြ
Google Ega, Tinpai Tavare, Editema, Shakai Miao by Masui, Muro, Sitri, Budirane, Mount Homu Walla, Sikang Siga, Somo Tanabi, Sam Unit, Alongo Ega, Tincho, Somo Taraba, and now by Nan Sitana, Jo Achisai, Amunene, Budiran, Tandre, Zapu, Sade, Tita Rimale, Ega, Tose, Senita, Piapare. ဒေတာရင်းစီရဲ့တရင်ရှင်မြေတူကတော့ကြီးကမြင်ဌာနချုပ်ကိုအေကတိမ့်ပိုင်းနိုင်ငံလို့စက္ကန့်ပြည့်မြောက်ပိုင်းမှာမြို့တော်စစ်တွေနဲ့မောင်တော်ဘူတီတော်မြို့ပေါ်လောက်သာစုမိုးထားနိုင်တဲ့စစ်ကောင်စီအတွက်ထပ်မံအရှိုက်ထိုးခံရလာလို့မှတ်ချက်ပြုပြောကြားကြောင်းသိရှိရပါတယ်။